စကိုင်းတိုင်းရှေ့ပေါ်နဲ့ဂရုစိတ်ကြေးရွာမှာစစ်စုတပ်တွေနဲ့ဒေါ်လိုင်းအင်အားစုတွေနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးဂရုစိတ်အပါဝင်မြင်းစည်းစင်အင်းကြေးရွာ၃ရွာရှိစစ်စုနဲ့ပြူအဖွဲ့တွေစခန်းဆွတ်ခွာထွက်ပြေးသွားတယ်လို့ဒေသခံစစ်ရေးတရင်မြင့်တွေကအမှတ်ပြကိုပြောပါတယ်။မြင်းစည်းနဲ့စင်အင်းပြူရွာတွေကိုခင်ဦးမျိုးပြပြောက်ကြတပ်ဖွဲ့ရောင်နီတပ်ဖွဲ့ရွှေဘုံမြို့နယ်ဒေသခံမဟာမိတ်တပ်ပေါင်းစုရွှေဘုံတိုက်နယ်တက် PDO တပ်ဖွဲ့တွေကဝင်းရောက်ရှင်းလင်းနိုင်ခဲ့ပြီးစစ်အုပ်တပ်တွေစခန်းစွက်ကထွက်ပြေးသွားတယ်လို့ခင်ဦးမျိုးပြပြောက်ကြားပြန်ကြားရေးတာဝန်ခံကိုအောင်ကြီးကပြောပါတယ်။အခုကတော့ကျွန်တော်တို့ဒီပေါ်တော့ဒါ PDO ဆိုတာကကျွန်တော်တို့သူတို့မဝင်ကျွန်တော်တို့အရင်ဝင်ပြီးနေတဲ့အချိန်မှာကျွန်တော်တို့အိုင်းနေတော့မသူဘောနော်သူတဲ့ဒီလက်လုံးမိုင်းတော့ဆိုရင်ဒီလက်ပစ်ဘုံတွေတော့ကျွန်တော်တို့တွေ့ခဲ့ရင်းပြ6လုံးဟွာကဆယ်တလုံးပဲရတယ်။စစ်အုပ်စုနဲ့ပြူဖွဲ့အပေါင်းပါအင်အား35ဦးခန့်တပ်ဆွဲထားတဲ့ဂရုစိတ်ကြီးွာကိုမဟုရရွှေဘိုတာဂလုံတက်တော်ကနောင်တက်ဖွဲ့ကြောက်လုံးကြီးဒရုန်းတက်ဖွဲ့ဖိုက်တာ1ဒေါမန်ပြည်သူကာကွယ်ရေးဖွဲ့ဖိနက်ဝင်းဖိနက်ဒက်ဖရန့်ဖို့ဗျံလွှားတက်ဖွဲ့စီဘယ်အန်ဖို့96စိုးချအညာဒေသတပ်ပေါင်းစုတွေကဇူလိုင်13ရက်နဲ့14ရက်နေ့ရက်တာဝိုင်းဝန်းပစ်ခတ်တက်ခတ်ခဲ့တာဖြစ်ပြီးဇူလိုင်လ14ရက်မနေ့ကစစ်အုပ်စုတပ်တွေစကန်းစွန်ကထွက်ပြေးသွားတယ်လို့ဒေါ်လိုင်းအင်အားစုဖြစ်တဲ့ကျော်လုံးကြီး PDF ကသတင်းထုတ်ပြန်ပါတယ်ဒီတိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီး96ဆိုကြအညာဒိတာစေတာဝန်ခံကိုမန်းလေးကဟုတ်ကဲ့ကျွန်တော်တို့က6နာရီခွဲကနေနေ့လယ်တနာရီခွဲတော့ထိကျွန်တော်တို့တိုက်တယ်ပေါ့ဗျာကျွန်တော်တို့ဒုံးနေရောဒီမှာကျွန်တော်တို့ကကြီးတဲ့လက်နက်တွေအကုန်လုံးတိုက်တယ်ပေါ့ဒါပေမဲ့ကျွန်တော်တို့ဒီလက်နက်ကြီး RPG ကမထွက်တဲ့တော့ကျွန်တော်တို့တနာရီလောက်မှပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ကဘေးနားမှာစင်အင်းဆိုတဲ့ရွာရှိရဘူးဗျာဒီမှာအမှားပဲခွေးထိုင်ရှိတော့စစ်သားတွေထိုင်ထားတော့အဲ့ဒီရွာတက်ကူလာပြီးတော့ဒီဘက်ကကျွန်တော်တို့တိုက်နေပြိုးပြီးတဲ့ကိုရောက်လာပြီးမှပန်ကားလေးရောက်လိုက်ချိန်မှာကျွန်တော်တို့ဘက်ကလည်းထောက်ဖို့ကချင်းရောက်မလာတာရောကျွန်တော်တို့မှလည်းလက်နက်ခဲငါကန့်သက်ရှိတာရောဗျာအဲ့ဒါကြောင့်ကျွန်တော်ပြတ်ထုတ်ခဲ့ရတုပ်ပြီးတော့ကျွန်တော်တို့ညာကင်းမှာချင်းရလုံးမနက်ခင်းမှာထပ်ပြီးတော့ဒီဘက်ကနေကံဖွဲ့ရဒီလိုပြုတ်ဝင်ပြီးတော့ရှင်းကြည့်ရခါမှာခွေးတွေကစက်ဆုံသွားတယ်ခင်ဗျာအဲ့ဒီနေ့တာတိုက်ပွဲအတွင်းစောစုအသေးပြောက်စင်းကိုစုံစမ်းနေစေဖြစ်ပြီးဒေါ်လိုင်းအင်အားစုဖြစ်တဲ့96စိုးချအညာဒိတာတက်စိတ်မှုကိုသားငယ်ခဖော်တိချဆုံးခဲ့ကဖိုက်တာ1တပ်ဖွဲ့မှရဲဘော်တုံးဦးထိကိုက်တန်းရရှိပြီးတုံးအတက်နဲ့စိုးရင်ရတယ်လို့ကြောင်လုံးကြီး PDF ကထုတ်ပြန်ပါတယ်ဒီလိုချဆုံးခဲ့တာနဲ့ပတ်သက်ပြီး96စိုးချအညာဒိတာစေးတောင်းကံကွန်မန်းလေးကဟုတ်ကဲ့ဟိုရဲဘော်တားနေရဆိုကျွန်တော်ကဖော်တိလို့ခေါ်တာဗျာဟုတ်ကဲ့ဒီအညာဒိတာမှာတော်ရင်စားလဲသူတို့ကဒီကျွန်တော်တို့ကကင်းယူဆင်းမှန်ရတယ်သူတို့ကဒီအညာမှာလက်လုတ်ကင်ပြီးတော့တော်လန်းနေရရဲဘော်တွေပါဗျာကျွန်တော်တို့ရောက်လာတော့ကျွန်တော်တို့ရဲ့ရဲဘော်တွေဖြစ်နေကျွန်တော်တို့လက်တွဲပြီးတော့တိုက်ကြတာဗျာလက်ရှိအချိန်မှာတော့စစ်အုပ်စုတပ်တွေကရွှေဘုံမြို့ပေါ်အတွင်းရွှေပြောင်းတပ်ဆွဲထားပြီးအင်အားဖြည့်တင်းနေတယ်လို့တော်လိုက်အင်အားစုတွေကပြောပါတယ်မိုးရွာရေကြီးမြေပြိုရာတွေကြောင့်မြေမြုံမိုင်းတွေဟာနေရာရွေရှားနေပါတယ်တိုက်ပွဲဧရိယာတွေမှာနေထိုင်သူတွေအနေနဲ့မိုင်းအတရေကိုအထူးသတိပြုပါတန်တရားပြက်ပွဲပစ္စည်းတွေကိုတိတိကျကျပြစ်ပောက်တာမပြုတ်ပါနဲ့